အမပေါ့နော်အဲစင်ငယ်မသားရေတော့မဟုတ်ဘူးပေါ့နော်မကအကြံပေးနေတာဖြစ်စီနေတာမဖြစ်ဟိုအမကိုယ်တိုင်လည်းအလိုခံယူထားတာပေါ့နော်အမျိုးသမီးတွေလှုပ်လှုပ်ရမယ်ဘာလို့လှုပ်လှုပ်ရမလဲဆိုတော့ဥမာအိမ်တော်ကြွားဝါးရေမဖြစ်ဖြစ်ကျွန်တော်တို့အမေတွေခက်ကဆိုရင်လေဟိုဘယ်လိုပြောမလဲအိမ်တော်ကြွားဝါးပြီဆိုမိမတွေအရှိရလှုပ်တော့ထွက်ပြီးတော့ကလေးပဲမွေကလေးပဲထိအင်းချက်အဲ့ဒါပဲလှုပ်ကြရဲအဲ့ဒါကြတော့ဟိုကြီးရှည်ကြတော့ဘာဖြစ်လာလဲဆိုတော့ကိုကိုလေးကိုဖီးနဲ့နေလာတယ်နောက်ပြီးတော့ဥမာကိုရဲ့မျိုးသားဟိုဆုံးပါသွားတယ်ပဲဖြစ်ဖြစ်နေမကောင်းလို့အိမ်ရတယ်မထားနိုင်တော့ဖြစ်ဖြစ်အလုံးမရှိတော့တဲ့အခါမျိုးပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ဖောက်ပြန်သွားတာမျိုးအခါမျိုးမှာဖြစ်ဖြစ်ပေါ့နော်အဲ့မျိုးဆိုရင်ကိုတယောက်တည်းရက်တည်ရမယ်ကိုတယောက်တည်းဥဆောင်ရမယ်အခါမျိုးမှာငါကိုရဲ့အလုံးလေးတစ်ခုလှုပ်ထားရတယ်ဆိုရင်ဘယ်လိုပဲဖြစ်ဖြစ်ဟိုဂျုံစာကြီးဟိုလက်လွတ်ချီလို့ကြီးမဖြစ်သွားဘူးပေါ့နော်အဲ့ကြောင့်အမျိုးသမီးတွေအလုံးလုံးတင်တယ်အိမ်တော်ကြတဲ့အမျိုးသမီးလည်းဟိုအဘွဲတွေဘာဘွဲရမှညာဘွဲရမှမဟုတ်ဘူးအဲပေါ့နော်ကိုနဲ့တင်တော်တယ်ကိုပညာကြီးနဲ့တင်တော်တယ်အလုံးဒါမှမဟုတ်လဲဟိုဈေးဆိုင်လေးဖွင့်တာဖြစ်ဖြစ် online shopping လေးလုပ်တာဖြစ်ဖြစ်တခုခုပေါ့နော်တမအောင်ဇီဝကြတဲ့အလုံးမျိုးလုံးတင်တယ်လို့အမတော့ထင်တယ်အဲ့တော့အဓိကပြီးတော့ single mother တွေအားပေးစင်တာဟိုကို့နောက်မှာကို့သားသမီးရှိတယ်အဲ့အတွက်ဟိုကို့သားသမီးနဲ့ရုံးကန်နေရတဲ့မိခင်တွေကပို့ပြီးတော့တတိရှိပါတယ်ပို့ပြီးတော့စိတ်တက်ပါတယ်အဲ့ဒါကြောင့်မို့လဲကိုတယောက်တည်းမဟုတ်ဘဲနဲ့ဟိုဘယ်လိုပြောမလဲဒကောင်းဆန်တဲ့စိတ်မရှိဘူးကိုသားသမီးကိုကိုကိုယ်တိုင်အကာအကွယ်ပေးပြီးတော့ဥဆောင်ပြီးလှုပ်လှုပ်တဲ့အတွက်စင်ငယ်မသားတွေကဒီပြင်ဟိုတာမန်မိမတွေထက်တော့ပို့ပြီးတော့ဟိုအားရှိတယ်ပို့ပြီးတော့တန်ပါတယ်ပို့ပြီးတတိရှိတယ်မတော့ထင်တယ်အများကြီးတော့အားပေးစရာမလိုပါဘူးလဲရင်ပြန်ထားပေါ့အမလည်းအဲ့ဒီနည်းပဲသွားနေရပါအမနာမအမကိုချစ်တဲ့သူတွေရှိရလေချစ်တဲ့သူတွေဆိုတာအမအမေအဖေပေါ့။နောက်မှအခုဒီဆိုင်ဖွင့်တဲ့အမဆိုလည်းအမနဲ့ညီမလိုပဲအဲ့လိုစိုးတိုင်းမင်းကောင်းတိုင်းမင်းအမကိုချစ်တဲ့သူတွေအားပေးတာရှိရ။အဲ့အားရည်နဲ့ပဲရှိဆက်တယ်။နောက်ပြီးအဓိကသမီးလေးပေါ့နော်။အမသမီးရှိတယ်။အမသမီးရှိတဲ့အတွက်အမလဲလို့မရဘူး။အဲတခုခုကိုလဲကျင်တိုင်းငါသမီးလေးရှိတယ်ငါလုံးမရမယ်ဆိုတဲ့စိတ်နဲ့ပြန်ထားတယ်။အဲ့လိုပါအဲ့ဒါကြောင့်မှအမကိုဟိုစိတ်တက်မာတယ်လို့ပေါ့တဲ့အမတော့အမအလောက်ကြီးမမာပါဘူးအမကလည်းမင်းကလေးပဲဟိုအားငယ်တဲ့စိတ်တည်းအဲခါကျရင်စိတ်ညစ်တာကြီးရှိတာပေါ့ဒါပေမဲ့အမကစိတ်တက်လုံးဝမကြတတ်ဘူးအဲ့ဒါတော့လေအမကိုဟိုသူများတွေကတော့ဟိုစကပုံခုရှေ့အမအရန်ကြိုက်တဲ့စကပုံအမီးကတော့ငါ့ကိုမြေမြုပ်လိုက်တာပဲဒါပေမဲ့ငါကတစ်စစ်ဖြစ်နေတယ်တဲ့ဆိုတာအဲ့စကပုံမှာအရန်ကြိုက်တယ်အမလည်းအဲ့စကပုံတိုင်းခံယူပြီးတော့အမအမြဲတမ်းလှုပ်လှုပ်တယ်အစိတ်တက်မကြတတ်ဘူးအမကိုဒါတိုက်ခိုက်တယ်မအဲ့လိုအောင်မြင်အောင်လုပ်နေပဲဝေဖန်တာညီမရေဘယ်နေရာမဆိုဘယ်လူမဆိုရေဖန်မှာပါနော်ဝေဖန်တာတော့ရှိမှာပေါ့အမားတို့လူပညာသမားကျတော့ဝေဖန်တာပို့ပြီးတော့ထင်သာမြင်သာရှိတာပေါ့လေအမားကတော့ဟိုအဲစင်ကမားနေတော့ကတော့ခုနပြောပြီးသွားတဲ့အချိန်မှာဘာမှတော့အသိပြောအားကတော့ဒီလိုလဲရင်ပြန်ထကိုသားသမီးကကိုယ့်ရဲ့ခွန်အားအနေနဲ့ခွန်အားပဲပေါ့နော်အဲ့လိုမျိုးပဲသွားပါလို့အမားအားပေးခြင်းနဲ့ပြီးတော့အမားလည်းဟိုစင်ကမားနေပတ်သက်တဲ့အခုပေါ့နော်အမားဟိုပါပေါ့အမားရဲ့အသိဟိုပါလေရှိရမိတ်ဆွေရှိရမျိုးသမီးပေါ့နော်စင်ကမားမျိုးသမီးတွေတို့တွေကအဲ့လိုဟိုပါဘယ်လိုပြောမလဲ charity တစ်ခုပေါ့နော်ဟိုထောင်ဖို့လုပ်နေတယ်အဲ group တစ်ခုပေါ့နော်အဲစင်ကမားတွေကူညီမဲ့ဟာမျိုးအဲ့မှာလည်းအမပေါင်ဝါမရှိအဲ့ဒါတေးကြတဲ့ကိုဖန်ဖြစ်တယ်ဆိုရင်အမပြန်ပြောပါမယ်အမကမဘွားမှာအကောင်းဆုံးရက်တိဖြတ်တန်းထပ်တန်းခဲ့တာကြီးပဲလေအဲ့တော့အမမင်းမရှိအောင်နေထိုင်ခဲ့တာပဲဒါပေမဲ့ဒါတွေကဟိုဆောင်လွှဲလို့မရတဲ့ကံကြမ္မာတွေပေါ့နော်အဲ့လိုကိုစင်ကမားဖြစ်တယ်ဆိုတာလေဘသူမှတော့ဟိုစင်ကမားမဖြစ်ချင်ဘူးကိုဟိုတူတောင်နိုင်မိသားစုသူတို့ပဲနေနေတာပေါ့အေးစင်ညံပေါ့ဒါမဲ့လေဟိုဒီလိုဖြစ်ဖို့ကံပါလာတယ်ဘလို့မှအစ်မပြေတော့ရဲ့ဘွားတစ်ခုဆိုတော့ပြီးလို့မရတဲ့အခါမှာပြည့်သားဆုံးဖြစ်ရတာပေါ့အဲ့ဒါပါပဲဟိုဘလို့အတိတ်ပဲဘလို့ပါဆိုတာတက်အခုဖြတ်တန်းနေတဲ့ဘဝမှာအမမိသားစုနဲ့ပျော်ရွှင်နေတယ်သမီးလေးကိုပျော်အောင်ထားတယ်ဟိုအတက်နိုင်ဆုံးမှအခုဆိုစီးပွားရေးစပြီးလုပ်နေပြီပေါ့နော်အဲ့ဒါကြောင့်လည်းအမပြည့်သက်ကျူလည်းအမပြောချင်ပါတယ်အမဆိုင်လာအပေးပါလို့